မင်္ဂလာပါခင်ဗျာဒီနေ့အစီအစဉ်ကတော့ Depending to Char ဖြစ်ခဲ့တဲ့သတင်းတွေကိုပြန်လည်ဆွေးနွေးတုံ့တက်တင်ဆက်ပေးမယ် GBB Weekly News Digest အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်တော်ပီတာအောင်နဲ့အတူ GBB ကဝိုင်းသတင်းသမားတွေဖြစ်တဲ့ဦးမောင်သူကိုတောင်းဝင်းထွန်းနဲ့ကိုမင်းညိုနဲ့အတူတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီ Department မှာ to Char ရဲ့သတင်းတွေကတော့ဒါမူကာမုံနိုင်အလွန်ရခိုင်ဒေသမှာဒါငတ်ဘေးနဲ့ရောဂါဘေးတွေကြုံတွေ့ရနိုင်တယ်ဆိုပြီးတော့ကုလသမဂ္ဂကသတိပေးလိုက်တဲ့သတင်းနောက်မွန်တိုင်းတိုင်းအခိုင်အမာနဲ့မှာကယ်ဆယ်ရေးပွဲတွေအားလုံးကိုစစ်ကောင်စီကပိတ်ပင်ထားလို့အခုချိန်ထိတော့တချို့နေရာတွေမှာဆိုအကူအညီတွေတိတိကျကျတော့မရဖြစ်နေတာ။နောက်လယ်သမားတွေအတွက်ပေးဖို့ဒီမျိုးစဘာတွေကိုစစ်ကောင်စီကဒါပိတ်ပင်တားဆီးနေတဲ့နေရှိပါတယ်။နောက်အရာဝတီတိုင်းမွန်ပင်မြို့မှာတော့ဒါငလင်လောက်ခတ်ခဲ့လို့ဒီဒီလရှင်တစ်ပါးနဲ့ယောဂီတယောက်တည်ဆုံးခဲ့ပြီးတော့ဘုရားထီတော်တွေပုံကြီးကျောင်းတွေလူနေနဲ့ဈေးဆိုင်ခန်းတွေပျက်စီးဆုံးရှုံးခဲ့ရတာရှိပါတယ်။နောက်ပုဂံရှိအောင်အမွေနေဒေသမှာရှိတဲ့ဘူးဖျားမူချိုးပစ်ခတ်ရတဲ့တွေရှိပါတယ်။ဒီနောက်ကနိုင်ငံတော်တန်ခါမာနာကအဖွဲ့ဥက္ကဋ္ဌဗမောဆရာတော်ကြီးအပြည့်လုံတော်မူသွားလို့ဒါသူရဲ့ဇာပနာချက်မှတ်ခဲ့ရတာရှိပါတယ်။နောက်ကမြန်မာနိုင်ငံမှာဒီရှေ့နေတွေကဆက်နာရှင်တွေရဲ့ချင်းချောင်းမှုဖန်ဆီးမှုတရားစွဲဆိုမှုစတဲ့လူ့ခွင့်ချိုးဖောက်မှုတွေခံရပြီးတော့ဒီဖန်ဆီးခံရတဲ့ရှေ့နေတချို့ကလည်းပန်နစ်ဆက်ခံရတယ်ဆိုပြီးတော့နယူးယောက်ခြေဆိုင်လူ့ခွင့်ဆောင်ကြီးအဖွဲ့ HRW ကအစိုးရကစားဒီတစ်ပတ်မှာထုတ်ပြန်ခဲ့ပါတယ်။နောက်တစ်ခါဒီအာနာရှင်တွေကိုဒါလက်အာဆီယံအနေနဲ့ဒါလက်မခံတော့တဲ့အကြောင်းနဲ့ကိုယ့်ရဲ့ပြည်သူတွေကိုပြန်ပြီးတော့နှိပ်စက်နေတဲ့စစ်တပ်ရဲ့လောက်ရကိုလည်းဒါလက်မခံဘူးဆိုပြီးတော့အင်ဒိရှားကာယဝင်ကြီးကဒီစင်ကာပူနိုင်ငံမှာကျင်းပတဲ့ရှန်ဒီလာဒိုင်လော့ဆွေးနွေးပွဲမှာပြောကြားခဲ့တဲ့တဲ့ချင်းရှိပါတယ်။နောက်တစ်ခါဒီလူမျိုးတွန်းတပြတ်မှုနဲ့ပတ်သက်ပြီးတော့ဒီအာဂျင်တီးနားတရားရုံးမှာဒီရိုဟင်ဂျာတွေတပ်တွေထွက်ဆိုခဲ့ကြတဲ့တဲ့ချင်းရှိပါတယ်။နောက်တစ်ခါဒီရုရှားနိုင်ငံကဒီကျူးကျော်စစ်မှာအသုံးပြုဖို့ဆိုပြီးတော့ဒီမြန်မာနိုင်ငံနဲ့ဒီအိန္ဒိယနိုင်ငံကိုရောင်းချထားတဲ့ဒီခေအောင်လက်နက်တွေဒီစစ်တုံးပစ္စည်းတွေကိုပြန်ပြီးတော့ဝယ်ယူခဲ့တယ်ဆိုပြီးတော့သတင်းလေးလည်းကျွန်တော်တွေ့ရပါတယ်။နောက်တစ်ခါဒီမြန်မာပြည်ထဲမှာတော့တေးရေးဆရာအောင်နိုင်ဆန်းအပါဝင်အယတာ9ယောက်ကိုစစ်ကောင်စီကဖမ်းဆီးလိုက်တာနောက်စစ်တပ်ထောက်ခံတဲ့အစိုးရလီလီနိုင်ကျော်ပြစ်ဒဏ်ခံပြီးတော့ဆေးရုံမှာတည်ဆုံသွားတဲ့သတင်းလေးရှိပါတယ်။နောက်တစ်ခါစီးပွားရေးသတင်းလေးဆက်မယ်ဆိုရင်တော့ဒီပြည်ထောင်နိုင်ငံကဒီလက်ဝဲယတနာတွေရောင်းချနေတဲ့ TJC ကုမ္ပဏီကြီးအားဒီမြန်မာနိုင်ငံထုတ်တဲ့ဒီပြည်များတွေရောင်းချနေတာကိုပြန်ပြီးတော့ရုပ်သိမ်းခဲ့တာရှိပါတယ်။အခုဘင်္ဂလားဒေ့ရှ်စစ်ကမ်းမှာတော့မြန်မာနိုင်ငံကတင်သွင်းတဲ့ကုန်စည်တချို့ကိုဒါစစ်ကမ်းပေးမချလို့ဒီကုန်တင်တင်မော်တွေဒီမြန်မာဘက်ကဆက်လီတွေရာနေချပြီးတော့ဒါပိတ်မိနေတာရှိပါတယ်။နောက်ရန်ကုန်မှာရှိတဲ့ဆက်ရုံအလုံးရုံတွေကိုမိမမှန်တုံးချင်တယူနစ်ကိုချက်400နဲ့900ဒီပေးရမယ်ဆိုပြီးတော့စစ်ကောင်စီကတတ်မှတ်ခဲ့တာ။နောက်ဒီမြို့သားညီမျိုးဆိုတာ NUG ကဒီဂျာကာလာအဖို့ပန်းစတင်ပြီးထူထောင်လိုက်တဲ့သတင်းတွေရှိပါတယ်။နိုင်ငံတော်သတင်းတွေပြမှာတော့ယူကရိန်းကဒါတံပြန်တိုးစစ်လုပ်ဖို့ပြင်နေချိန်မှာဒီခါဆွန်ဒေသမှာရေးပါတဲ့ဒီရာလျက်စစ်ဒါဘီဆက်ဝင်ရေကာတာကြီးဒါပောက်ခွဲဖြစ်စီခံလဲဆိုတဲ့သတင်းတွေကြောင့်ဒါစစ်ပွဲဒေသမှာရည်ကြီးမှုတွေနဲ့ကြုံနေရတာရှိပါတယ်။နောက်ကနေဒါတော်မီကြောင့်ဒါအမေရိကန်မှာဒီလိုနေနေမှုနဲ့မိခိုးပြဿနာတွေကြုံနေရတာ။နောက်အိန္ဒိယမှာတော့ယထာသုံးစင်းစစ်တိုင်ပြီလို့ဒါလူပေါင်း100ကျော်လောက်တည်ဆုံပြီးတော့900လောက်တန်ရရှိခဲ့တာနဲ့နောက်တောင်တရုတ်ပင်လယ်ထဲမှာအာဆီယံနိုင်ငံတွေပထမဆုံးချိန်ဟုတ်တယ်ဆေးလေးခြင်းမျိုးရှိနေတဲ့သတင်းတွေရှိပါတယ်။အဲ့တော့မြန်မာနိုင်ငံမှာသတင်းတွေနဲ့ကျွန်တော်စမယ်ဆိုရင်တော့မြန်မာပြည်ကခုခံတွန်းလှန်စစ်ပွဲအခြေအနေသတင်းတွေပဲအရင်ဆုံးစလိုက်ချင်ပါတယ်။ဒီအားလုံးဒီအတိုင်းပဲမြန်မာနိုင်ငံမှာဒီစစ်တပ်ကနိုင်ငံတော်အာဏာကိုတရားမဝင်လုယူပြီးနောက်မှာပြည်သူလူထုကဒါရလနဲ့ဆွဲကင်ပြီးတော့တွန်းလှန်နေကြတာအခုဆိုရင်ပြည်သူခုခံတွန်းလှန်စစ်ပွဲကာလကချိန်နှစ်နှစ်ရှိပါပြီ။ဒီတွန်းလှန်ရေးဆိုတာ UNG ကလည်းဒါ2023ခုနှစ်အခုနှစ်ဟာဒီအဆုံးသတ်တိုက်ပွဲအတွက်အဆုံးဖြတ်နှစ်ဖြစ်တယ်လို့ပြောဆိုထားရတယ်ဒါနှစ်ဝက်ကိုရောက်လာပြီဖြစ်ပါတယ်လက်ရှိအားလုံးဒီနိုင်ငံတော်မှာတော့တိုက်ပွဲတွေကနေရာပေါင်းစုံဖြစ်ပွားနေပြီးတော့နေမီပို့ပြီးတော့ကျေပြန့်လာတွေ့ရပါတယ်ဒီဂရင်းဘင်းဂရင်းနီဘင်းနေမှာလည်းဒါစစ်ကောင်စီခြေတန်းစကန်နေတာတိမ်ပတ်ခံရပြီးတော့ဘက်ကောမှာပဲစစ်ကောင်စီအုပ်ချုပ်ရန်တွေကကျန်တော့တယ်ဆိုပြီးတော့ပြည်နေတော်လိုင်းအဖွဲ့တွေကပြောတာရှိပါတယ်ဒီဘက်ထဲမှာလည်းမိုးပြဲတို့ဖဲခုံတို့နောက်ချင်းဘင်းနေအင်းဘင်းနေမိုးဘင်းနေမှာတိုက်ပွဲတွေဖြစ်ပါတယ်အော်စကိုင်းတိုင်းမကွေးတင်းလိုက်မှာလဲတိုက်ပွဲတွေဖြစ်နေတယ်။နောက်မန္တလေးတိုင်းမှာဆိုရင်ဒါမြင်းကြံမှာတော့မှဒါစစ်ကောင်းဆောင်စောင်းအောင်နေချိန်နဲ့အချိန်ကပ်ပြီးတော့ဒီခမာ15တက် drone နဲ့တိုက်ခတ်ခံရရှိပါတယ်။အဲ့တော့ဒီနောက်ဆုံးဒီပဲခူးတိုင်းရန်ကုန်တိုင်းတွေမှာလဲဆေးလွှတ်ချမှုအချိန်နေမြင့်လာတွေ့ရပါတယ်။အဲ့ဒီဒါအချိန်နေနဲ့ပတ်သက်ပြီးတော့ဥမောက်တို့ရင်းဆုံးဆွေးနွေးပြပါပေးလားခင်ဗျာ။ဟုတ်ကဲ့ပါ။ဟိုပဲခူးတိုင်းမှာဆေးရေးချိန်မြင့်မယ်ဆိုတာမျိုးဟိုကြားနေတာတော့ကြားတယ်။ခုနည်းတော့မှရန်ကုန်တိုင်းကလဲရန်ကုန်မြို့ကြီးမှာတော့ပါပေါ့နော်ရန်ကုန်မာရန်ကုန်ပါဝင်ချန်ပီယံနယ်တော်မှာဒါဟိုပျောက်ကြားလို့ခေါ်တဲ့ပွဲတွေမိုင်းတိုက်ပွဲတွေပေါ့နော်အဲ့ဒါမျိုးကတော့ဟိုအများအမ်းဖြစ်နေတာဆိုတော့ပြောလို့ပဲဟိုကချင်ကရကချင်ရှမ်းအချင်းအဒီစကိုင်းမကိုးရတော့တိုက်ပွဲတွေလည်းနေရှိပြပါပဲဟိုဒင်းလာရီဘက်မှာလည်းရှိနေတာဒီပဲခူးတိုင်းနယ်ကနောက်ဆုံးဆိုလို့ရှိရင်တော့ကြောက်ကြီးမြို့နယ်မှာဖြစ်ခဲ့ပါတယ်ကြောက်ကြီးမြို့နယ်မှာဆိုလို့ရှိရင်ဒ
စစ်တောင်းမျိုးကိုဖြတ်တဲ့အနတ်သမဂ္ဂရာကိုဘက်ကကဲနယ်လီနဲ့ PDF တွေကနေပြီးတော့ဖွဲ့ပလိုက်တယ်စစ်ကောင်စီရဲ့စစ်ကြီးစစ်တပ်ရဲခါတဲ့လက်နဲ့တဲလမ်းကြောင်းပြည့်တယ်ဂျွန်လ6ရက်နေ့မှာဖြစ်တဲ့တိုက်ပွဲအဲ့ဒါတွေဆက်ပါတယ်ဆိုတော့ဒီတိုက်ပွဲကဆိုလို့ရှိရင်သူကပြောတယ်နတ်တန်ကွင်ရေတွင်းကုန်းကြီးအပုံတော်နတ်တန်ကွင်းရေစခန်းဒါတွေကိုဒီပိုင်းနဲ့ပေါ့အဲ့နေရာတွေသနတ်တန်တွေဒီပိုင်းနဲ့ကြားပြီးတော့6ရက်နေ့မနဲ့၄နာရီတိုက်ပွဲတွေကတော်တော်ကြာခဲ့တယ်သူပြောပါတယ်ဒေသခံတွေပြောတဲ့သတင်းတွေရော PDF ဘက်ကရတဲ့သတင်းတွေပေါ့နော်ဆိုတော့စစ်ကောင်စီဘက်ကလေရင်နဲ့ပြစ်ကူရောလာရတယ်အဲ့ဒါနဲ့လို့ PDF တွေကတော့ဒါပျောက်ကြားဖြစ်တဲ့ခါကျတော့စုတ်တက်နေပေါ့နော်ပြန်ပြီးတော့ဆုံနိုင်ခဲ့တယ်သိရပါတယ်ဒီကြားထဲမှာမဟုတ်ဟိုလေရင်နေမလာခင်ရဟန်းရင်နေလည်းလာပြစ်တယ်တဲ့ရဟန်းရင်လာမပြစ်ခင်မှာပဲဒီပုံတော်ရေစကန်းနေပုံတော်ရေတွင်းကုန်းကြီးနတ်တန်ခွင့်မှာရှိတဲ့တက်စကန်းနေပေါ့နော်ရှီကန်းကင်းစကန်းနေဖြစ်မှာပေါ့အဲ့ဒါတွေကို PDF နဲ့ကင်းနေလေဘက်ကနေတော့တိမ့်နိုင်ခဲ့တယ်အစ်ကောင်ကျိုးကရဟန်းရင်နေနဲ့လာပြီးတော့ကူပြစ်ပေးတာတွေတော့များလာတော့မှသူပြန်ဆုတ်ခဲ့ရလို့ပြောပါတယ်ဆိုတော့ကြောက်ကြီးမျိုးနဲ့မှဖြစ်တဲ့တိုက်ပွဲရုံးမပေါ်မှာလည်းတိုက်ပွဲဖြစ်ပါတယ်ဒီရက်ပိုင်းနေမှာအဲဘကိုးတိုင်းပြည်ခရိုင်အပေါင်းတဲ့မျိုးနယ်တွေကပေါ့နော်ဘကိုးရုံးမပေါ်တက်လာတဲ့စစ်ကောင်ပြင်းတန်းကို PDF တိုက်ရင်နဲ့ရင်းကနေဟိုပေါင်းပြီးတော့ဖြတ်တိုက်တဲ့တိုက်ပွဲတွေဖြစ်ခဲ့ပါတယ်ပြည်ခရိုင် PDF တိုက်ရင်363တဲ့ကျွန်တော်ပေါင်းတယ်ပေါ့နော် PPDF လို့ခေါ်ပေါင်းတယ် PPDF ကိုတက်တရားနေပြီးတော့တိုက်တယ်စစ်ကောင်ပြင်းကတယောက်တီးပြီးတယောက်ဒဏ်ရာရတယ်အဲသူတို့သိရတယ်ပေါ့ဒီလိုမျိုးတိုက်ပွဲတွေကတော့ဘကိုးတိုင်းအများကြီးဖြစ်နေတာဒီထဲမှာသူချဖြစ်ခဲ့တာဆိုလို့ရှိရင်ပေါ့နော်ဒီ NUG ရဲ့ပြည်ထရေးဝန်ကြီးဦးလွင်ကိုလက်ကဘကိုးတိုင်းရှိတဲ့နေကိုသွားပြီးတော့မှဟိုပြည်သူလူထုတွေအားပေးနိုင်ငံရေးလုပ်ငန်းတွေဆွေးနွေးရရှိလို့ PDF အနေနဲ့ပြေဆုံးခဲ့တယ်ဒီတဲ့ရင်ကတော့စစ်ကောင်စီဘက်မှာတော်လေးလှုပ်ခတ်သွားတဲ့တဲ့ပဲဒီဘကိုးနယ်မြေမှာ NUG ကနေပြီးတော့တော်တော်လေးကိုလှုပ်ရှားနိုင်တဲ့အနေအထားပေါ့နော်အဲ့အရာဒီဖြစ်ခဲ့ပါတယ်ဒီပြည်ထရေးဝန်ကြီးဦးလွင်ကိုလက်ကဆိုလို့ရှိရင်ဒါပြည်သူတွေနဲ့တွေ့ဆုံပွဲတွေဒီရှင်းလင်းပွဲတွေ NUG ရဲ့ဘာလုပ်နေတဲ့ရှေ့ပြည်သူတွေကလည်းဗာပြောကြတယ်အဲ့လိုရှင်းလင်းပွဲတွေတော့လုပ်ခဲ့နိုင်ခဲ့ပါတယ်ဒီကြားထဲမှာဒီဟိုစစ်ကောင်စီဘက်ကအထိနာတာကတော့ကျွန်တော်တို့ကြားခဲ့ရကြားနေရတဲ့တဲ့နေရတော့ဟို3ယောက်တစ်ပွဲ4ယောက်တစ်ပွဲဟိုလက်လက်တွေနဲ့အတူ PDF တွေဘက်ကိုဝင်လာတယ်စစ်ကောင်စီဘက်ကသူဝေပေးမယ်ဘလောက်ပတ်စံပေးမယ်အဲ့ဒါ PDF တွေသူတို့ဘက်ကိုဝင်ခဲ့ပါဆိုပြီးညညာနေတဲ့အချိန်မှာပဲ PDF တွေကVDA ဒီဘက်ကိုစစ်ကောင်စီဘက်ကပြေးလာတယ်ကဟိုမကိုးတိုင်းထဲမှာဆိုရင်ဒါတရင်မတပတ်တပတ်စီကိုဒါစင်နဲ့ချီရရှိတယ်လို့ကျွန်တော်သိရပါတယ်။ဒါအဲ့ဒီတော့ဆိုတာဟိုတိုက်ရင်မှုပြေးတာပေါ့နော်။တိုက်ရင်မှုတွေတော့ထွက်ပြေးနေတဲ့အနေအထားပေါ့။မင်းလာအခြေဆိုင်ခလာတည်းရဲ့တိုက်ရင်မှုဆိုလို့လည်းဒါတိုက်ပွဲတွေရဲ့အခြေအနေကတော်တော်ကိုဟိုကြောက်စရာကောင်းတဲ့အနေအထားမှာကြောက်ပြီးတော့ပြေးတာပေါ့နော်။အပြေးတာကိုပြန်ပြီးတော့ဖမ်းမိသွားတဲ့အခါမှာအဲ့ခလာတည်းတိုက်ရင်မှုဘုံမှုကြီးသူတွေဘုံမှုကြီးသူတွေကိုစစ်ကောင်ရောင်းကနေပြီးတော့တည်တံပေးခဲ့ရတဲ့အဖြစ်ဖြစ်တယ်။တည်တံပေးတဲ့ပြင်သူ့ရဲ့ပိုင်ဆိုင်ပစ္စည်းတွေပေါ့နော်။အားရအလုံးလည်းတိမ့်တယ်။ဆိုတော့ဟိုသူ့မှာတမိနှစ်ယောက်နဲ့ဇနီးရှိတယ်လို့ပြောတယ်။ဒါပေမဲ့ဒါတွေအလုံးကိုဟိုပစ္စည်းအလုံးတိမ့်လိုက်တဲ့အဲသူ့ကိုလည်းတည်တံပေးမယ်ပေါ့။ဒါစံပြဆိုပြီးတော့လည်းစစ်ကောင်တွေကပြောပေါ့နော်။ဟိုစံပြလုတ်တယ်ဆိုပြီးတော့တင်ထွက်ပါတယ်။ဘာလို့ဒီလိုသာဟိုကြက်ကြွဖြစ်ပြီးတော့ပြေးနေရဆိုလို့ရှိရင်စစ်ကောင်တွေဘက်မှာတိုက်ရိုက်ခိုက်ရတယ်ဒီကြလာနေလို့တင်ကြနေရဒါတွေပုံစိုးတယ်နေတာပေါ့နော်။တရင်မှုတွေတော့ပြေးပါတယ်အဲနောက်ပြီးတော့ကျွန်တော်တို့လေချောင်းရံကာကွယ်ရေးတပ်ကပေါ့နော်ဒုဗိုလ်မှူးကြီးရဲနိုင်အတောင်ဘူး PDF ကနေပြီးတော့ရှင်းလင်းလိုက်နိုင်တာလည်းရှိပါတယ်အကြောင်းမီလာအသုံးသတိရပါတယ်အဲ့တော့ PDF တရားဆိုလို့ရှိရင်ဒီလိုဖြစ်တာဗျဟိုနေတိုင်းမြို့တိုင်းရွာတိုင်းပြောရရင်ရက်ွက်တွေတိုင်းရွာတိုင်းပြင်ရွာရှိရက်ွက်တွေတိုင်း PDF ကရှိနေတာရှိနေကကျတော့တပ်တရားသူတို့တပ်အင်အားလောက်ပါပဲတရင်လောက်တပ်စခန်းလောက်ကင်းစခန်းလောက်ဝင်ရှိနေတယ်ဘဂူတိုင်းကတနိုင်ငံလုံးဖြစ်နေတဲ့ခါကျတော့သူတို့မှာအယူမီဝိုင်းသဘောမျိုးပေါ့ဖြစ်တယ်ဘဂူတိုင်းထဲမှာအဲ့လိုဖြစ်နေတဲ့အခြေအနေပါအဲတစ်ချိန်တည်းမှာပဲရန်ကုန်တိုင်းကျတော့လေဟိုအားလုံးတိပိသားပဲပေါ့နော်ဒီအခွန်ရုံးဆိုတာဒါတကယ့်နေရာအဲ့လိုတကယ့်နေရာကြီးတဲ့မှာတော့မှသူကသွားပြီးဘုံခွဲလိုက်နိုင်တယ်ဆိုတဲ့ခါကျတော့တခြားရန်ကုန်မှာနေရာတော်တော်များများမှာလည်းနေတိုင်းလူနေတိုင်းလူဒီဘိုင်းခွဲတက်ခိုက်တာဒီအဲ့လိုမျိုးဟိုရက်ွက်အုပ်ချုပ်မှုကြီးရှင်းတာတွေတလန်ရှင်းတာတွေကနေတိုင်းရှိနေပေါ့မြို့နေတိုင်းအဲ့လိုအနေထားတွေဖြစ်နေတဲ့ခါကျတော့စစ်ကောင်စီဘက်ကလည်းတော်တော်ကိုဟိုအကြက်ရိုက်နေတဲ့အနေထားတဖြည်းဖြည်းနဲ့ဟိုမိပူသလိုပေါ့ဒီရင်လူရင်းပူသလိုပူပူလာတဲ့အနေထားပါဆိုတော့ဟိုနောက်ထပ်ထူးခြားတာရန်ကုန်တိုင်းနဲ့ပတ်သက်ထူးခြားတာကရန်ကုန်တိုင်းစစ်ဒေသကွဲပေါ့နော် NUG ဘက်ကနေပြီးရန်ကုန်တိုင်းစစ်ဒေသကွဲရေပထမဆုံး PDF တပ်ရင်းကိုဖွဲ့စည်းလိုက်နိုင်တာပါ PDF တပ်ရင်း91စုံ91ကိုစတင်ဖွဲ့စည်းလိုက်တယ်လို့ပြော NUG ကကြီးညာလိုက်တယ်အဲ့ကမှဆိုရင်ရခိုင်တိုင်းမှာလူညိုကြီးတွေပို့ပြီးတော့တင်းကျပ်နေတဲ့
အဲအဲနောက်ပြီးတော့ဒီတစ်ဖက်ကလည်းထိုးစစ်တွေအရှိန်ပို့ပြီးတော့မြင်လာဝေးရှိတယ်။ဒါကြောင့်မလို့အခုပြောခဲ့တဲ့ကျွန်တော်တို့ဘကူးတိုင်းရန်ကုန်တိုင်းနေမှာတော့တိုက်ပွဲတွေပို့ပြီးတော့ဖြစ်လာနိုင်ဖို့ရှိပါတယ်ခင်ဗျာ။โอเคပါအဲ MG ရဲ့ဒီပြောရဆိုခွင့်ရှိသူတယောက်ဖြစ်တဲ့ကိုနေပေါင်းလကပြောထားတာတော့ဒီကုကန်စစ်ပွဲရှင်နေမှာဒီကုကန်စစ်ကတော့ဒါဟိုအဆင့်ကနေပြီးတော့เนาะတိုက်စစ်ဒီကနဦးအဆင့်ကိုပြောင်းသွားပြီဆိုပြီးလဲပြောလာတွေ့ရပါတယ်စီးရဲချင်းနေရတာနိုင်ငံတော်မှာပိုပြီးခြေပြန့်လာလို့ဒီရန်ကုန်ပါဝင်မြို့ကြီးတွေမှာလည်းအဲတစ်ဖက်မှာလည်းပေါ့เนาะဒါပုံမှန်တိုင်းဒါသွာလာပြောပွဲရှင်ပွဲတွေလုပ်နေတာဒီပလေသာကပွဲတွေစင်တင်ဂီတပွဲတွေကလည်းရှိနေတော့မယ်ဆိုတော့ဒီအခြေအနေနှစ်ခုကိုကိုတောင်းတော့ဘလို့မျိုးမျှကြီးဘလို့မြင်မိလဲမသိဘူးမန်ချက်လေးတစ်ခုလောက်ပြပါဘားတွေမှာပြောအဲပြောနိုင်တယ်ဘားတွေမှာဟိုဘားတွေမှာပြောပါပါပဲအဆိုးရလူရန်စားငကိုကလည်းရှိတယ်တင်နည်းနည်းလေးပဲရှိနည်းနည်းနည်းပဲရှိမယ်ထင်ပါတယ်ဒီဟိုဒါပေမဲ့ဒီမြို့ကြီးတွေပါဟိုကျွန်တော်တို့ဟိုကြုံဘူးတွေ့ဘူးတလောက်လေးမြို့ကြီးတွေမှာနေကြတယ်ဆိုတော့လူတွေထဲမှာဆိုဟိုတရမှာပေါ့နော်တရမှာ60ရာခိုင်နှုန်းတော့ကဒီနယ်မြို့တွေမှာဆွေမျိုးသားချင်းတွေနော်မိဘတွေဆွေမျိုးသားချင်းတွေရှိကြတာပေါ့နော်ရန်ကုန်တို့မြို့ကြီးတွေနော်အဲနေကြတဲ့သူတွေပြင်နေတယ်လေအဲရှစ်ပြောင်းကျွန်တော်တို့ IOM လူမျိုးတွေနိုင်ငံတကာရှစ်ပြောင်းသွားလာတဲ့အဖွဲ့အစည်းတွေနဲ့လှုပ်တွဲလုပ်တဲ့အခါကျတော့မြို့ကြီးတွေမှာနေကြတဲ့သူတွေတော်တော်များများဟာလေငယ်ပေါင်းဆုံးဘာပြည့်ငယ်ပေါင်းဆုံးနဲ့ဆက်ဆံနေကြဆိုတော့လေနော်ဟိုဘလိုခေါ်မလဲအကုန်လုံးနာကျင်နေကြတာကတစ်ဆက်တစ်ဆက်တည်းပဲလို့ထင်ပါတယ်ဒီကျွန်တော်တို့ထင်တဲ့ဒီမျိုးကြီးတွေမှာရှိတဲ့လူတွေအားလုံးကဘာပဲအဲ့လိုပဲနေကြတဲ့လူတွေမှာအဲ့လိုတော့ဖြစ်နိုင်လို့ထင်ပါတယ်โอเคပါတော့တစ်ဖက်မှာဒီတိုက်ပွဲတွေပြင်းထန်တယ်လို့ဒီနေမျိုးတွေမှာလည်းတစ်ဖက်နဲ့ကက်သက်ဖြတ်မှုတွေအရပို့ပြီးတော့တိုးလာတွေ့ရပါတယ်ဒီတက်ထောက်ခံသူတယောက်ဖြစ်တဲ့အစိုးရလေးဒီနိုင်ကျော်လည်းဒီတစ်ဖက်နဲ့မှာဒါပြစ်တက်ခံပြီးတော့ဒီမြန်မာလူစစ်စေးဦးမှာစေကူသားမှုခံယူနေရတာတွေ့ဆုံသွားကြတာရှိပါတယ်ဒါနဲ့ပတ်သက်ပြီးပဲတစ်ဆက်တည်းပဲလူငယ်တွေရောက်ကိုလည်းစစ်တပ်ကကြုံလို့ဒါဖမ်းဆီးပြီးတော့ဆွတ်ဆွဲပြီးတော့သူ့ရဲ့မိသားစုဝင်တွေလည်းဒါဒီတက်ဖြတ်ခံရတဲ့တဲ့ရင်လည်းဒီတစ်ဖက်နဲ့မှာပဲတွေ့ရပါတယ်အဲ့တော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကွန်မြူနီတော့ဒါကောတာဆွေးနွေးပြပါလားခင်ဗျာဟုတ်ကဲ့အဲ့ဒါလည်းအခုကျွန်တော်တို့လီဒန်ရောတက်သွားတယ်ဆိုတော့တရားခံတော့သူက CCTV တို့ပတ်တန်းလို့တော့အဲ့ကောင်လေးလက်ပြည်လေးဝစ်စင်ခဲ့တဲ့ဥပ္ပစာအစားပဲအခိုက်ပုံမှာချက်ဟိုဖွက်ခဲ့တယ်ဆိုတဲ့ဟာကိုထောက်ထားတယ်ဝေဝေစာစာသူတို့ကမှတ်တမ်းမှတ်ရတယ်ရပြီဒီတရားခံကိုဖမ်းတယ်ပေါ့နော်အဲ့တော့ဖမ်းတယ်ဆိုတော့လည်းဒီတရားခံလို့သူတို့သတ်မှတ်ထားတယ်ဆိုတဲ့တရားခံကလည်းဟိုခုဝင်လေးပြောရဲပဲသတင်းထားတာပဲမီဒီယာမှာမြေကိုရှိသူတို့ထုတ်ပြန်ထားတဲ့ဟာပေါ့အဲ့ယုံကြည်နေဦးလေသူတို့စစ်ကောင်စီဟိုထောက်ခံအားပြုနေတဲ့သတင်းထားတာတွေရတယ်အဲ့ယုံနေသူတို့ပြောတဲ့ပုံတိုင်းကိုပေါ်ပြပြီးပေါ်ပြပြီးတဲ့၄ကို6ရက်နေ့ကျွန်တော်သတ်မှတ်ရအောင်ဒီ6ရက်နေ့မှာပဲပေါ်ပြတယ်6ရက်နေ့မှာပဲသူ့အမိနဲ့သူ့တမသူ့အမကိုရိုးကြီးရွာရခိုင်ရိုးကြီးရွာမှာပေါ့ခန်းလိမ့်ခန်းလိမ့်တို့နေရခိုင်တိုင်းခန်းလိမ့်တို့နေရခိုင်ရိုးကြီးရွာမှာရှိတယ်အမေနဲ့တမောက်အဲ့ပေါ်ပြတဲ့နေမှာပဲတက်လိုက်တယ်အဲ့တော့ဟိုတဘောကကျွန်တော်တို့တော့ကျွန်တော်တို့ဒီတည်ထားလိုက်နေတာအဲ့ဒီမှာတည်ရတယ်ပေါ့ဒီပြေခံကိုတည်သွားတယ်ဆိုတော့တည်တယ်တစ်ဆက်တည်းမှာပဲတစ်ခါထပ်ပြီးတော့သူ့အမေနဲ့သူ့အမောက်ကိုအမီမသိလူတစုပါအပြားသားနဲ့လာပြီးတော့တစ်ခက်တက်ပြတ်သွားတယ်ဆိုတော့အဲ့တစ်ခက်တက်ပြတ်သွားတယ်အဲ့ရွာတွေကိုဝင်လာရွာဆိုတာဟိုလူလေးနေလေးချင်ကျွန်တော်မြို့ကြီးပြားကြီးမှာတော့ဟိုမသိရဒါပေမဲ့အဲ့အမည်မသိလူတစုကိုအဲ့လိုမပေါ်ပြနိုင်တော့တရားဥပဒေစိုးမိုးမှုကဟိုကိမဲ့တစ်ဖက်မှာကိမဲ့နေတယ်စစ်ကောင်စီကိုဆန့်ကျင်တဲ့ဟာတွေမှန်သမျှဆိုလို့ရှိရင်တရားဥပဒေစိုးမိုးမှုသူတို့တတ်မှတ်ထားတဲ့တရားဥပဒေစိုးမိုးမှုအောင်ခံခံရမယ်အသက်ခံရမယ်အပြင်းအထန်ခံဆိုတာပြီးပါတော့ဟောတော့အဲ့လိုနဲ့တစ်ခုနောက်တစ်ခုကထပ်ပြီးတော့ဟိုမနေ့ကတည်းကထပ်ပြီးတော့လူပေဝင်ချန်လာရဲ့အကြံပေးပါတော့ဟိုအောင်ချုံမှုညမှာပါကိတမအမည်မသိလူတစုပါပဲဒါနဲ့ထိုးသွားတယ်ဆိုတော့တစ်ခါတည်းထွက်လာအဲ့အမည်မသိဆိုတဲ့လူတစုပါလေဘာမှတ်တမ်းမှတ်ရမှာမဟုတ်ဘူးလေအဲ့တည်းရဲ့ခံလည်းပြီးတော့မဟုတ်ဘူးဒါပေမဲ့နောက်ပိုင်းကိုသူတို့ဒီဘက်သတင်းဌာနတွေကစစ်ကောင်စီကတရားမူရေးလို့တတ်မှတ်ထားတဲ့သတင်းဌာနတွေကအဲ့တည်းကိုကြာခဏပေါ်ပြရင်တေချာပါတယ်စစ်ကောင်စီကမပြောလို့တက်သွားတဲ့သူတွေက PDF တွေလို့သူတို့ချိန်ချအောင်ပါဘူးဒါမတည့်ရမှဖြစ်သွားလို့ကျွန်တော်တို့ကဒီတိတော့သူတို့ဘက် response မတည်ရနိုင်ဘူးအဲ့လိုမျိုးဘုရားဟိုနောက်ဆုံးပြောရမယ်ဆိုလို့ရှင်ပေါ့ဗျာအပြန်လဲလူတပွဲကြီးတွေဖြစ်လာတော့လို့ဆိုတာဒါပေါ့အဲ့တော့ကျွန်တော်တို့ဒီစစ်ကောင်စီကတရားမဝင်ဘူးလို့သတ်မှတ်ထားတဲ့မီဒီယာတွေကတော့ကျုပ်ဝင်တိုင်းဟ
ထိနေတဲ့နေနဲ့သွားတယ်ပေါ့နော်။ဟိုနာစစ်ကောင်စီရဲ့ပေါ်ပြထားတဲ့ရုပ်တွေကိုရုပ်တိုင်းမပေါ်ပြထားတော့။နောက်သူတို့တရားခံလို့သူတို့သတ်မှတ်ပြင်မယ်လေ။ကျွန်တော်တို့ဘက်ကမီဒီယာကြုံဝေရသတ်မှတ်လို့မရဘူး။တန်တရားတယ်။တန်တရားအားဖြင့်ဖန်ခံရတယ်။ဟောအမှန်တော့ဗျာအခုခေတ်မှာတော့တန်တရားအားဖြင့်တို့ကသူတို့ကိုစန့်ကျင်တယ်။ဒါသူတို့နဲ့ဒီဘက် NUG နဲ့ပတ်သက်တာ PDF နဲ့ပတ်သက်တာပုံမူလေးတစ်ခုတော့တွေ့ဒါအတရားခံဖြစ်သွားလို့သူတို့သတ်မှတ်ထားတာ။တရားဝင်ဆိုမှုကအဲ့ပုံစံဖြစ်နေတယ်။အဲ့တော့အခုပြောကြည့်ရဟိုတွေးကြည့်ရတော့အပြန်လဲလက်စားခြေခွဲလူတပွဲကြီးကဖြစ်တော်မယ်ဆိုတော့ဟိုရေပုံကပြောလို့ရတယ်အဲ့တော့လက်စားခြေတယ်ဆိုတဲ့ဟာဘောပါတယ်ခုလည်းပြောကျွန်တော်တို့တက်ခံတဲ့လူတွေကဟိုအခမဲ့စစ်ကောင်စီရဲ့ကူဒီကိုထမ်းပေးတဲ့လူတစုကတက်ပေးတယ်ဘောကတော့ဒီစီဟိုစစ်ကောင်စီတက်ဆိုးရှိစီစစ်ကောင်စီအာဏာမြေစစ်ကောင်စီရဲလျားလဲပယ်ရေးအတွက်ဟန်တာနာလုပ်တဲ့ပုံမှန်များကိုတက်ပဲတက်ဖို့ဆိုသူဟိုဟိုဇုံပြာရရကျင်နဲ့ရထားပဲဘုမဟုတ်ပဲအခမဲ့ကူဒီထန်းလာလည်းဖြစ်အောင်ဖြစ်နေတယ်အဲ့အဲ့တော့ဟိုကနောက်ဆုံးပြောချင်တာကတော့အပြန်နဲ့လူတပွဲကြီးကဖြစ်လာတော့မယ်လို့အနေထားရှိတယ်ပေါ့နော်နောက်တစ်ခုကအဲ့ဒါကကျွန်တော်တို့အရင်တော့2021တော့ဖြစ်ပြီးတယ်2021တော့ဖြစ်ပြီးတယ်ဆိုတော့မန္တလေးဘက်မှာပြောမန္တလေးဘက်မှာတချို့ကျွန်တော်တို့ဒီမန္တလေးမြို့နယ်ထဲကအခုမဆိုးရှယ်ဟိုစစ်ကောင်စီကအုပ်ချုပ်ရေးမှုနှစ်ယောက်အသက်ခံရတယ်အသက်ခံပြီးတိတ်မကြအောင်ရက်ပိုင်းတွေပါပဲအဲ့မြို့တွေပါပဲအဲ့အသက်ခံတဲ့နေရာနားမှာ NLD 6ခံလို့ဆိုပြီးတော့တယောက်ကိုတတ်ပြီးတော့လာပစ်သွားတယ်ပြီးတော့သွေးတောက်အခွက်ဆိုပြီးတော့သူတို့ဟိုကပ်ပြားနဲ့လဲဆွဲနဲ့လာချပါတယ်အဲ့ကာလာတွေကဝမ်းတွေလို့ညောင်ဦးလို့နထိုးကြီးလို့ကြောက်စဲမန္တလေးသဘောတော့မန္တလေးတိုင်းပေါ့ကျွန်တော်အထင်ခံမှန်းကြီးဆိုပြီးဒါပေမဲ့ဘလူးမားရက်ဆက်တော့လို့ကျွန်တော်တို့ဒေသနာတွေကတက်လာတဲ့စီးရဲနေပြီဟိုပြန်ပြီးတော့ကောက်ယူကောက်ယူခြင်းတရားနီးပါးလောက်ဖြစ်သွားတယ်တက်ခံနောက်တစ်ခုကကျွန်တော်အခုရပိုင်ရေးတဲ့တည်းပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဟိုအိုးတိုင်းပဲအချမ်းရရတဲ့တည်းမှာတခြားတိုင်းတွေကတော့ကျွန်တော်အတိအကျပေါ့နော်ကျွန်တော်ရတဲ့တည်းကတော့စစ်ကောင်စီကျောင်းကစစ်ကောင်စီဝင်နေဝင်နေတဲ့မှာစစ်တပ်ဝင်နေတဲ့မှာရှိတယ်ကျောင်းသားတွေကအရင်တော့ကဒီမြို့ကအကြောင်းနေတာပေါ့ပြီးတော့အထက်ကတော့အကြောင်းနေတာအခုနေ့ကျွန်တော်တို့ဒီခရိုင်ထဲမှာရှိတဲ့ကျောင်းတော်တော်များကျောင်းသားတွေကယော့ရဲဆိုတဲ့အကြောင်းလေးလေးလာကြည့်လိုက်ကြည့်လိုက်တော့အဓိကကျောင်းသားယော့တာအားလေသူတို့ကဟိုစစ်တပ်ကကျောင်းသားတွေလာမထားတော့ဒါကျောင်းသားမတက်ဘူးအရင်တော့ဆိုလို့ရှိရင်ကျောင်းတစ်ကျောင်းကိုကျွန်တော်တို့ဒီ T level လို့ကားမျိုးကြီးတွေပေါ့အဲ4လို့ကားမျိုးကြီးတွေ A လို့လည်းဆိုကားမျိုးကြီးတွေအလဲတော့40လောက်ဆက်တဲ့ကျောင်းသား40လောက်ဆက်တဲ့ကားမျိုး4စီးလို့5စီးလို့ကျောင်းဟိုပို့ပါကျောင်းတွေရောက်ပါတော့အခုနှစ်ကအဲ့ဥယျာဉ်တော်ယော့တော့ယော့တော့အဲ့အဲ့လိုညော့သွားတယ်ပေါ့ညော့သွားပြီးတော့ကြောင်းလာမတက်ကြတော့လက်ပြလိုက်လိုက်လေ့လာကြည့်တော့ဟိုတချို့တက်တွေကဖယ်ရီမပေးနိုင်တော့ဖယ်ရီမပေးနိုင်တော့ဆိုတော့ကျွန်တော်တို့က C budget ကြောင့်ပါကား budget ကြောင့်ပါပေးကြည့်တော့မဟုတ်ဘူးလေအဓိကတော့ဒီစစ်ကားမောင်းတဲ့စစ်သားပေါ့နော်စစ်ကားမောင်းတဲ့စစ်သားကားစီးမှာလည်းတော့ရင်တော့နှစ်ယောက်လိုက်ရတယ်နောက်ကနောက်ကလူမျိုးလေးတယောက်ရှေ့က driver တယောက်သူတို့ကလည်းစစ် uniform ပဲတဲ့စစ်သားတွေအဲ့သူတို့တွေအတွက်လူမျိုးလေးစိတ်မချရတဲ့အတွက်ပလတ်တော့ဆိုပြီးတော့ပြောရတော့တစ်ဆက်တည်းမှာပဲတချို့တက်တွင်းချောင်းတော်တော်များဟုတ်ဘာလကအထကအဖြစ်ပြောင်းလိုက်တာလို့သူတို့ချက်ချင်းလုပ်နေတယ်ဒါတော့သူတို့ခေတ်ဆိုတော့သူတို့တက်တန်းတို့တိုးလို့ရတယ်အဲ့တော့ကျောင်းသားတွေတော်တော်များဟိုကြည်တွင်းကိုပလတ်တော့မြို့နယ်တွေကိုပလတ်တော့မြို့တွေတဲ့ကိုပလတ်တော့ပလတ်တော့ဆိုတော့ဒါတော့သူတို့လုံတွေကိုပေးတယ်လုံတွေစိတ်ချလို့ဆိုတော့ဟိုတက်တွင်းချောင်းတွေမှာပဲအားတယ်ဆိုပြီးတော့ပြီးရပါကျွန်တော်အဲ့ဒီလေးလေးလည်းလုပ်ဖြစ်ခဲ့ပါတယ်ဟုတ်ကဲ့ပါဒါတော့ဒီမှာပြည်တွင်းရအခြေအနေပေါ့နော်နောက်တစ်ခါဒီ time management ဆက်ကအခြေအနေသတင်းတပုတ်ဆက်ချင်ပါတယ်ဒီ time နဲ့မြန်မာနိုင်ငံနေဆက်မှာဒီ casino တွေလောင်းကစားတွေလူကုန်ကူးတွေနဲ့ကမ္ဘာမှာနမီဇုံးနဲ့ကြော်ကြားနေတဲ့ဒီရွှေကုတ်ကိုမြို့တည်ပအောင်ဒီမြို့မြောက်ရီမြို့နယ်မှာရှိတဲ့နေရာတချို့ကိုဒီ time back ကဒါလက်စင်မီဖြတ်တောက်လိုက်လို့ casino သမားတွေသာမကဒေသခံတချို့ရွာတွေလည်းဒါလက်စင်မီမရတဲ့အခက်အခဲကြုံနေရပါတယ်ဒီခြေအနေနဲ့ပတ်သက်ပြီးတော့ဥမော်ဒူဆက်ပြီးတော့ပြောပြပေးပါလားဆိုတော့ casino တွေလောင်းကစားတွေကိုခိုက်စီချင်တာပေါ့နော်လုံးလိုက်တာအဲ့ဒါနဲ့ကာစီနိုလောင်းကစားဒီမထိပဲနဲ့ပြည်သူ3000လောက်ကိုသွားထိတဲ့အခြေအနေပါဗျာဒီရွှေကုတ်ကိုမှဒီထိုင်းရလျှက်စစ်ပြီးဖြတ်တယ်ပေါ့တကယ်တော့ရွှေကုတ်ကိုတစ်ခုတည်းတော့ဖြတ်တာသူတို့ဖြတ်တာနှစ်လိုင်းဖြတ်လိုက်တာပေါ့မီလိုင်း၄လိုင်းကိုထိုင်းရပေးထားစေကိုအဲ့မှာနှစ်လိုင်းဖြတ်လိုက်တော့ကျန်တဲ့နှစ်လိုင်းတော့ရှိသေးတယ်အဲ့ဖြတ်လိုက်တဲ့လိုင်းတွေကတော့အခုကာစီနိုယုံတွေဖြစ်ပေါ်နေတဲ့ရွှေကုတ်ကိုပါဝင်ရွှေကုတ်ကိုပါဝင်ခြင်းကဒီကျွာငယ်ဒီပေါ့နော်ကျွာငယ်ဒါမြောက်ဒီမြောက်ဖက်လို့ပြောလို့ရတယ်ဒါပေ
တစ်ဖက်ကလည်းနောက်တလိုင်းရကျတော့မြောက်တောင်ပဲလိကီကိုပါဝင်ပေါ့နော်မင်းလက်ပန်တို့မက်ဖော်တလေးတို့ဒီဒီဖလူတို့အဲဒီဒီဒီသားတွေမှာကျတော့အင်ဂျီ1000လောက်ထိကြိုက်တယ်ဆိုတော့ပြောတယ်ကာစီနိုယုံရှုဖို့ကိုပါဝင်ကြမှာကျတော့အင်ဂျီ2000လောက်ထိကြိုက်တော့အလုံးစုံ3000လောက်ကတော့လူမိန်သွားတာပေါ့ပြည်သူတို့ဆိုတော့ဂျွန်လ9ရက်နေ့ညတကောင်ဖျက်လိုက်တာပါအဲဒီနေ့မှာပဲဟိုတကောင်မတိုင်ခင်မှာညနေ3လောက်ထဲကအထိုင်းသတင်းတောက်တွေကရှုဖို့နဲ့တစ်ဖက်ကမ်းမှာစုပြီးတော့သွားနေကြတယ်သတင်းတောက်တွေသွားနေကြတယ်သတင်းတွေကျွန်တော်တို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီဗီသတင်းတောက်လဲအဲ့ဒီကိုသွားတယ်ပေါ့သွားတော့12နာရီပြီးဖျက်လိုက်တဲ့အချိန်နဲ့တပ်ပုံတွေရိုက်သတင်းတွေအချက်အချက်3နာရီမှပြန်လာတယ်အဲ့ညတော့အေးပြက်ခဲ့တဲ့ညပေါ့တော့ဒီဘက်ကဘလူဖြစ်တယ်လဲဆိုတော့ဒီစစ်ကောင်စီဘက်ကထိပ်ပိုင်းပေါ့နော်ထိပ်ပိုင်းကနေပြီးတော့ဒါတိုက်ထိုင်းကိုဟိုကန့်ကွက်တယ်တဲ့ထိုင်းဘက်ကနေပြီးတော့မြောက်ပြည်ဘက်ကိုဝင်နေတဲ့မီးရာဒါတရားဝင်မဟုတ်ဘူးเนาะဒါတွေပိတ်ပေးဖို့ဆိုတော့ကန့်ကွက်တဲ့အတွက်ကြောင့်မထိုင်းကပိတ်ရတာဆိုပြီးတော့သတင်းထွက်ပါတယ်ဆိုတော့အဲ့ဒီလိုမျိုးပိတ်လိုက်တဲ့အခါမှာအင်ဂျီ3000လောက်ထိခိုက်ပြီပဲဆိုတော့ပြောတယ်ကာစီနိုယုံကြီးကြတော့ဟိုမထိခိုက်ဘူးသူတို့ကဂျိုပြီးတည်တဲ့အတွက်ကြောင့်မလို့ဂျိုပြီးတော့ပြင်ဆင်ပြီးတော့မီးစက်နဲ့ပဲထင်ပါမြောက်ပြည်မှာတော့ဆိုလာလို့မီးစက်တွေတည်းရတော့အဲ့တော့သူတို့ဟာကြီးကတော့လင်းဒါမို့လို့မှောင်မသွားဘူးမီးကိုပိတ်လိုက်တယ်ဆိုတော့ချက်ချင်းမှောင်ကြသွားမလားတတိယနောက်တွေအဲ့ဒါကိုရိုက်ချင်သွားကြတယ်မှောင်မကြသွားဘူးဒါပေမဲ့အရင်လိုတော့ထိန်းထိန်းညင်းညင်းနေပေါ့တော့ဟိုနန်းတော်ကြီးလိုဖြစ်မနေဘူးဟိုအရင် quality တော့မလင်းဘူးလို့ပြောကြတယ်ဒါဒီလိုမျိုးဟိုမီးစက်တွေနဲ့ဓာတ်ဆီတွေနဲ့နှိုးပြီးတော့လယ်နေရတာကြာလို့ရှိရင်ဒါကာစီနိုယုံနေဘက်ကိုဘယ်မှာကြာလိုက်တော့ရေရှင်မှာပြဿနာရှိတယ်လို့ပြောနေကြတယ်ပေါ့တော့ဒီနေ့မြောက်တွေကအခုမှမဟုတ်ဘူးဒီမြန်မာနိုင်ငံဘက်ကလာတဲ့မိကြတော့မဟာဒါဟာလိုင်းအဲမဟာဒါဟာလိုင်းပြည့်နေတာတော့ခေါနလနီးပါးရှိတာပါပဲဒီကြပြောရလို့ရှိရင်2022နိုဝင်ဘာလ20 22အဲလောက်ထဲကပြည့်တာပဲ transformer အကြီးဆုံးတစ်ခုဟိုလေဘွားပြည့်လို့ပြည့်သွားတယ်လို့လည်းပြည်သူလူထုတွေကပြောကြစစ်ကောင်တွေကပြည့်တယ်ပေါ့စစ်ကောင်တွေကပြောတာတော့ဟို PDF တွေကပြည့်ပြီးတော့မိတွေကိုဖျက်ပလိုက်တယ်ပေါ့အဲလိုမျိုးပြန်လာဆွဆွနေရတယ်ရှိပါတယ်ဟိုရွာသူရွာသားတွေပြောတာတော့ PDF မှာအဲလိုပြည့်နိုင်တယ်လည်းတဲ့မရှိနိုင်ဘူးတော့ဒီဟာတွေကစစ်ကောင်တွေကလည်းလောက်ထားတာဆိုပြီးတော့အခုတကယ်ဆိုလို့ရှိရင်တလားမီးမလာတာတပတ်မီးမလာတာလို့ပြဿနာရှိတာပေါ့နိုင်ငံတကာမှာဆိုရင်အဲ့တော့တကယ်တမ်းအစိုးရတရားအနေနဲ့ဒီလိုဖြစ်ချင်တယ်ဆိုရင်ပြင်ရမှာပဲအခုတော့6လကျော်9လကျောက်လာပြီမပြင်နိုင်ဘူးဒါတမင်တကာဒီဘက်ဟိုတဘုံနယ်ကိုဒဏ်ပေးထားတဲ့ဘုံပုံစံမျိုးဆိုပြီးတော့လည်းညောက်ဒီမျိုးသားတွေမပြောနေကြပါဘူးအဲ့အရင်တည်းကဟိုကဒီလူလူကဒါဟိုမိသွေးတွေဈေးတက်ထင်းနေဈေးတက်ဖျောင်းနေနေဈေးတက်ဟိုတာမပြလူလူဆိုလို့ရှိရင်ဗျာဟိုသူများတွေမိစက်နဲ့တိုးပြီးတော့မိပိတာတွေကိုနေဘလောက်ဆိုပြီးပြီးတော့ဖုံးရတာတွေရှိတယ်မိတပွင့်တော့တထောင်အားသွင်းရတယ်ဟိုအရေးပေါ်သုံးတယ်ဒီကြောင်လုံးလေးလေအဲ့ဒါလေးတခါအသွင်းထောင်ဒီမိုဘိုင်းဖုန်းတွေဆိုရင်တခါအသွင်း900အဲ့လိုနဲ့ပြည်သူလူထုကတော်တော်ကြက်ကြက်တက်တက်ဖြစ်တာပဲချမ်းသာလူဆိုရင်တော့သိန်း100လောက်ကုန်တယ်ဟိုဆိုလာတွေပေါ့ခိုင်းဘက်ကဆိုလာတွေမှာပြီးတော့အိမ်ပေါ်တွေမှာခြားလိုက်လို့ရှိရင်ဒီမှာထိန်လင်းနေပြီးတော့ quality တူတူကောင်းကောင်းရတယ်။ဆင်းရဲတဲ့လူတွေကတော့ဆယ်သိန်းတောင်းနဲ့ဆိုလာလေးကိုဝယ်ပြီးတော့မှဟိုရင်းနှီးတဲယုံလောက်တွင်းယုံလေးတလုံးချဲယုံလောက်နဲ့အာသွင်းယုံနေယုံထိုင်ယုံလောက်ပေါ့။ဘာဖြစ်လို့လဲဒီလက်ဆွေမိပြဿနာကတော့အတော်များဒုက္ခရောက်နေကြတယ်အဲ့ဘက်မှာ။အခုနောက်နှစ်လိုင်းဖြတ်လိုက်တဲ့ကြောင့်မလို့ဟိုပို့ပြီးတော့ဒုက္ခရောက်လာတယ်။အဒီမြောက်ဒီမိနှစ်လိုင်းကျန်တာလေနောက်6လအတွင်းမှာတော့ရုပ်သိမ်းမယ်လို့ခိုင်းဘက်ကနေပြောထားတာရှိပါတယ်ခင်ဗျ။ဟုတ်ကဲ့ပါအဲ့တော့ဒီမနက်ကသတင်းလေးပေါ့။နောက်ခုကဘာသတင်းလေးပေါ်မှာဗားရီထူးခြားရှိမလဲဆိုတော့ကိုတောင်းတို့ဆက်ပြီးတော့ပြပြပေးပါလားခင်ဗျာ။ကဘာသတင်းမှာခုကျွန်တော်တို့ခုတစက်အခုစက်လိုက်တွေ့နေရတဲ့သတင်းလေးတွေမှာတော့ဟိုကနေဒါတော်မီလောင်တဲ့ကိစ္စပေါ့နော်။ကနေဒါတော်မီလောင်တဲ့ကိစ္စကတော့ဒီအမေရိကန်အရှေ့မြောက်ပိုင်းတည်နေတော်တော်များများအဲ့အိမ်ထဲမှာနေကြပါဆိုပြီးတော့တတိပေးတာလေးထွက်နေတယ်ပြီးတော့ air quality ချဆင်းလာပါနော်။ဒီမိโกတွေတူပိန်လာပြီးတော့အဲ့တချို့လေကြောင်းတွေရရတယ်ကြားတယ်ဒီနေ့ဒီထက်ကြတာကနောက်တချို့ပြိဿံယုံတွေပါပိတ်ပြီးတော့ပြိဿံတွေပါရွှေ့ရတယ်ဆိုပြီးတော့တွေ့တယ်နောက်တော့တချို့မျိုးတွေမှာအလုတ်ကင်တွေပိတ်ရနောက်အခုနောက်ဆုံးတွေ့တဲ့သတင်းတွေမှာဆိုလို့ရှိရင်တော့လူတန်းပေါင်း100လောက်ထိဒီကနေဒါတော်မီရဲ့ဟိုမိโกတွေတန်ခံစားရမှာနောက်တတိလူပေါင်းအဲ100လောက်ရှိမယ်ဒီ US အဲတပ်ပိုင်းတန်းကပြောတာထဲမှာတော့ဒီမိသက်အမကျောက်600လောက်အကူကြီးထပ်ဆောင်ကူညီပေးဖို့လှစ်ထားတယ်ဆိုပြီးတော့တွေ့ရတယ်တော့တဘောပါဝင်ညင်ပေါ့နော်ဒီတော်မီလောင်တာကလို့ပူတဲ့အချိန်တော်မီလောင်တဲ့တဘောပါဝင်ညင်ရာသီဥတုဖောက်ပြန်တဲ့ climate change ရဲ့သင်္ကေတပေါ့နော်အဲ့ဒါအဲ့လိုပြောနေကြတယ်နောက်
ဒီနှစ်ထဲမှာနောက်ထပ်ကျွန်တော်တို့အပူလိုင်းတွေထပ်ပြီးတော့ရင်ဆိုင်ရဖို့လေဟိုမိုးလေဝသဟောင်းကြီးနေတွေ့နေရတယ်နောက်ထပ်ဒီဇက်တိုက်တွေ့နေတဲ့တဲ့ရင်နောက်ထပ်တစ်ခုကတော့ယူကရိန်းတဲ့ရင်ပေါ့နော်ယူကရိန်းကဒီရေလောင်ကန်ကြီးပေါ့နော်ဆယ်ကျိုးတာပေါ့နော်အဲ့တော့ရုရှားနဲ့ယူကရိန်းနဲ့ဟိုဘက်ဒီဘက်အပြန်အလှန်ဆွဆွဲနေကြတာရှိတယ်သူကဒီအခုနွေရာသီပေါ့နော်နွေရာသီ counter offensive ပေါ့နော်သူတို့ပြန်ပြန်ထိုးစစ်ပြန်ပြီးတော့ဆင်မယ်ဒီယူရုရှားတင်ထားတဲ့နေရာတွေကိုပြန်သိမ်းဖို့ယူကရိန်းကအရှိန်ယူနေကြပေါ့နော်ဒီ American နဲ့ဒီ NATO နိုင်ငံတွေကပြီးတော့ F-16 တိုက်လေရင်လည်းရပြီ Patriot တုံးကြီးလည်းရပြီတင်ကားလေးလည်းရပြီပေါ့နော်အဲ့တော့ထိုးစစ်ဆင်မယ်ဆိုတဲ့အချိန်မှာတချို့လည်းထိုးစစ်ကစနေပြီးပြောတယ်အဲ့တော့ထိုးစစ်ကစတော့မယ်လို့ပြောတယ်အဲ့တော့အဲ့ဒီထိုးစစ်စမယ်ပြောနေတဲ့အချိန်ပါပဲပေါ့နော်ပြီးခဲ့တဲ့ရပိုင်ကဒီအင်္ဂါနေ့ကစဖြစ်တာပေါ့နော်ဒီရေလောင်ကန်ကြီးပြိုကျတယ်ပေါ့နော်အဲရေလောင်ကန်ပြိုကျတော့လူ4000လောက်ရှိမယ်ဒီမြို့ခွင်တွေတော်တော်များများမြုပ်သွားတယ်အဖြစ်ချင်တော့အဲ့ဒီရေလောင်ကန်ပြိုကျပြီးတဲ့နေ့ရေမြုပ်တဲ့နေရာကယူကရိန်းကတင်ထားဘက်ကတင်ထားတဲ့အားကောင်းတဲ့နေရာလည်းပါတယ်ဒီရုရှားကတင်ထားတဲ့နေရာကြီးလည်းပါတယ်အဲ့တော့ဒီရေလောင်ကန်ရဲ့သူ့ရဲ့ concrete တို့ကဟိုဆိုဗီယက်ခေတ်ကလေးကတော်တော်ခိုင်မာတယ်တော်တော်အားကောင်းတယ်ပေါ့နော်သူအပြင်ဘက်ကနေဖောက်ခွဲမှုကမဖြစ်နိုင်တဲ့လောက်ရှိတယ်ပေါ့နော်တော်တော်ကိုပေါက်ခွဲရတော်တော်သုံးရနိုင်တယ်ပေါ့နော်အတွင်းကပေါက်ခွဲတာဖြစ်နိုင်တယ်လို့ဆွဆွဲချက်တချို့လည်းရှိတယ်နောက်ယူကရိန်းဘက်ကရုရှားကိုဆွဆွဲတယ်လို့ပဲရုရှားကလည်းယူကရိန်းကိုပြန်ဆွဆွဲတယ်အခုဖြစ်တဲ့နေရာမှာဒီရုရှားသိမ်းပိုက်ထားတဲ့နေရာကြီးလည်းပါပြီးတော့ရုရှားစစ်သားတွေလည်းမျောသွားတာမျိုးတွေရှိတယ်ပေါ့နော်နောက်တစ်ခါအဲ့ဒီတော့ပို့ပြီးတော့စိုးရင်စရာကောင်းတာကအခုလူ4000လောက်နေတဲ့နေရာမှာလူအခု2000နီးပါးလောက်ဒီမနေ့ကအထိလို့ဆိုရင်ရွှေရပြောင်းရတယ်ကဲအရေးပေါ်ကယ်ဆယ်ရဆိုတာကြားရတယ်အပြင်ကိုဒီစိုက်ပျိုးမြေတွေတော်တော်များပါသွားတယ်ပေါ့နော်စိုက်ပျိုးမြေတွေတော်တော်များပါသွားတဲ့အပြင်ကိုပို့ပြီးတော့အန္တရာယ်များတာကဟိုဘက်ဒီဘက်ထောင်ထားတဲ့လမ်းမိုင်းတွေလေဟိုဘက်ဒီဘက်ထောင်ထားတဲ့မိုင်းတွေလည်းအရင်မြုပ်တဲ့အထက်မှာပါသွားတယ်ဆိုတော့အဲ့ဒီမိုင်းတွေကဘာဆက်ဖြစ်မလဲမသိဘူးအဲ့ဒီမိုင်းတွေကရေထဲမှာမျောသွားမယ်ကျွန်တော်တို့တွေ့တော့ပြီးခဲ့တဲ့တရက်ပြီးခဲ့တဲ့မနေ့ကဒီတွေ့တဲ့ဟိုပါဆိုလို့ရှိရင်ဒီရေကတော့ကျိုးကြတဲ့ရေအရှိန်ဘယ်လောက်ပြင်းလဲဆိုတော့အိမ်ဒီအလုံးလိုက်မျောသွားတာပေါ့နော်အိမ်ဒီအလုံးလိုက်မျောသွားတာကားတွေအလုံးလိုက်မျောသွားတာမျိုးတွေတွေ့ရတယ်ဆိုတော့အခုချိန်တည်းကတော့အပြန်လန်ဟိုကဒီပဲဆွဆွဲနေတော့မယ်အဲ့ဒီတချို့ကြားချတာကတော့လေဒီနည်းနည်းချင်းဒီထိခိုက်နေတဲ့ဟိုပါပေါ့နော်ဒီရေလောင်ကန်တမန်ကျိုးတာကနည်းနည်းချင်းထိခိုက်နေတာကြောင့်ဒီဟောပေါ့နော်ဒီဒုံးကြီးတွေထိထားပြီးတော့နည်းနည်းချင်းထိထားပြီးတော့ပြီးခဲ့တဲ့အင်္ဂါနေ့ကမတိုင်ခင်မှာနည်းနည်းချင်းကျိုးနေတာလည်းဖြစ်နိုင်တယ်ဆိုပြီးတော့ကြားချပြီးတော့သုံးသက်တာလည်းရှိတယ်ယူကရိန်းကလုတ်တယ်လို့ဆွဆွဲတာလည်းရှိတယ်ရုရှားဘက်ကဆွဆွဲတာပေါ့နော်ရုရှားကလုတ်တာလို့ယူကရိန်းနဲ့ NATO ဘက်ကဆွဆွဲတာလည်းရှိတယ်အဲ့တော့ဘာဆက်ဖြစ်မလဲဆိုတော့ကျွန်တော်တို့သိချာမသိရသေးဘူးနောက်တစ်စိတ်ဝင်စားစရာကောင်းတာကတော့ဒီအာဆီယံနိုင်ငံတွေလာမယ့်စက်တင်ဘာမှာဒီတောင်တရုတ်ပင်လယ်မှာစီးရေးလေးကျင်းမယ်ဆိုတော့เนาะကျွန်တော်တို့ကြားဘူးတလောက်ကတော့အာဆီယံနိုင်ငံဆယ်နိုင်ငံကစီးရေးမဟာမိတ်ပုံစံနဲ့ဖွဲ့စည်းထားတာမဟုတ်เนาะဒါပေမဲ့အခုတောင်တရုတ်ပင်လယ်မှာစီးရေးလေးကျင်းမယ်တိုက်ခိုက်ရေးတော့မပါဘူးစီးရေးလေးကျင်းတဲ့ကိစ္စကအာဆီယံဖွဲ့ဝင်တွေအားလုံးသဘောတူထားတယ်ဆိုပြီးတော့ဒီအင်ဒိုနီးရှားဟိုကတော့ပြောတယ်အင်ဒိုနီးရှားစစ်တပ်ကြီးကတော့ပြောတယ်အဲ့တော့အဓိကဒီတောင်တရုတ်ပင်လယ်မှာတရုတ်ဟိုရေတပ်ကနေချဲ့တဲ့နေရာတွေပေါ့နော်အဲချဲ့တဲ့နေရာတွေမှာအဓိကထိတိုက်တွေ့နေတာကဗီယက်နမ်ပါမယ်။နောက်ဝပါမယ်။ဘရူနိုင်းပါမယ်။ဖိလစ်ပင်းအဓိကပါမယ်။နောက်အင်ဒိုနီးရှားနည်းနည်းပါလာတယ်။မလေးရှားလည်းပါမယ်ပေါ့နော်။အဲတောင်တရုတ်ပင်လယ်တဲကဒီတန်ငွေသဘောတန်ငွေကျွဲဝတဲ့နေရာမျိုးရင်းနံထွက်တယ်လို့ဆိုတဲ့နေရာမျိုးတွေပေါ့နော်။အဲနေရာကတရုတ်နဲ့လူရတဲ့အခြေအနေမျိုးရင်ဆိုင်နေရတယ်ဆိုတော့အာဆီယံနိုင်ငံဆယ်နိုင်ငံမှာဒီမြန်မာဘက်ကတော့ဘာမှတုံ့ပြန်ထားဘူးပေါ့နော်မြန်မာကတော့ဒီအစည်းအဝေးလည်းမတက်ရဘူးအဲ့တော့မြန်မာဘက်ကဒီစီးရေးလေ့ကျင့်ပွဲမှာလာမယ့်စက်တင်ဘာစီးရေးလေ့ကျင့်ကပါမယ်မပါဘူးမပြောထားဘူးဆိုမှကျွန်တော်မပါဘူးလို့မပါဘက်ကများမယ်ထင်ပါတယ်မပါနိုင်တော့ဘူးလို့လည်းယူဆပါတယ်အဲ့တော့ပါဆက်ဖြစ်မလဲတော့မသိဘူးဒီတောင်တရုတ်ပင်လယ်မှာအမေရိကန်တရုတ်အားပြိုင်မှုကနေဆက်သေးပေါ့နော်ဒီအာဆီယံဒီပထမဦးဆုံးတမိုင်းမှာရာဇဝင်မှာပထမဦးဆုံးအဲတောင်တရုတ်ပင်လယ်မှာစေရေးလေးတင်မယ်ဆိုတဲ့ဟာကတော့အထူးဆန်းတော့ဖြစ်နေတယ်ပေါ့နော်ပါဆက်ဖြစ်မလဲတော့စောင့်ကြည့်ရမှာ
ဟုတ်ကဲ့ပါဒါမဲ့သတင်းပတ်တွေမှာလည်းဒီမြန်မာနဲ့ကမ္ဘာမှာအခြေအနေများဖြစ်ပျက်နေတဲ့သတင်းတွေပတ်သက်ပြီးတော့ဆက်လက်ဆွေးနွေးဖို့ရှိတဲ့အကြောင်းပြောပြရနေမယ်ဒီစီဇန်ကိုအဆုံးသတ်လိုက်ပါစေခင်ဗျာဒီစီဇန်မှာအပေါင်းဆွေးနွေးပေးခဲ့ကြတဲ့ DP1 တို့အားလုံးကိုရောကျေးဇူးအားပေးကြတဲ့ DP1 တို့အားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ